보험한천 채널이고 지식 앞에 자리 니구미야 아롱메 민글라바 이니로 오게스라 23년이에 나우송야 아그사드린리리고 진세피로마바 ဒီပရမတ်တုန်ဒရင်ခုကိုကြည့်မယ်ဆိုလို့ရှိရင်တော့နီးပြားတဲ့ရောက်ရှိလာတဲ့ဘာစီလိုနာတင်းကတော့လာမယ့်နေ့ဒီမှာမန်ချက်စတာစီးတီးတင်းရဲ့ဘယ်နောက်ကန်ကစားသမားဖြစ်သူအင်ဂျယ်လီညိုကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိလာတယ်ဆိုတဲ့တင်မှာအခုလက်ရှိအသက်29နှစ်အရွယ်ပဲရှိတဲ့ဘယ်နောက်ကန်ကစားသမားဖြစ်သူအင်ဂျယ်လီညိုကတော့ပြီးခဲ့တဲ့2019ခုနှစ်ဇန်နဝါရီလ30ရက်နေ့က
ကျွန်တော်တို့ရဲ့ကစားသမားတွေကတော့ဒီနေ့တော့ဩဂတ်စ်လ20ရက်နေ့ကစားသမားဖြစ်သူကတော့လိုက်စစ်တင်ကိုရောက်ရှိတဲ့အခါမှာကလပ်အသင်းကိုစီးပွားရေးနဲ့တိတက်နိုင်ခြင်းရရှိအောင်လို့ကူညီပေးထားနိုင်ခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ ဒါပြင်မန်ချက်စတာစီးတီးတင်းကတော့၎င်းကစားသမားကိုကလပ်အသင်းမှဘုံမှန်နေရာတစ်ခုပေးသွားမှာမဟုတ်ပဲတခြားကစားသမားတယောက်ကတော့အစားထိုးခေါ်ယူဖို့အတွက်ပြင်ဆင်ထားတာကြောင့်ဒီကစားသမားကတော့မန်ချက်စတာစီးတီးတင်းကနေထွက်ခွာဖို့ရည်ရွယ်ထားတာပါ။ကလပ်အသင်းမှာတော့အလုံးစုံပြောင်းလဲဖို့ကြိုးစားနေတဲ့ဘာစီလိုနာအသင်းက၎င်းကစားသမားကိုခေါ်ယူဖို့အတွက်ပြင်ဆင်လာတာဖြစ်ပြီးမန်ချက်စတာစီးတီးတင်းကတော့၎င်
Manchester City တင်းကတော့အသင်းမှာခြေစွမ်းပြသနိုင်ခြင်းမရှိတာကြောင့်အငားချခြင်းကိုခံခဲ့ရတဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ဂျာမန်ကလပ်အသင်းတစ်ခုဖြစ်တဲ့ Leipzig တင်းကတော့၎င်းကစားသမားကိုပြီးခဲ့တဲ့နေ့တွေက Manchester City တင်းစီကနေပေါင်သန်း20ခန်းနဲ့အပြည့်အဝအပြောင်းအရွှေ့နဲ့ခေါ်ယူဖို့ကြိုးပမ်းခဲ့ပြီးမဲ့ Manchester City တင်းကတော့ပယ်ချခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အခုဆိုလို့ရှိရင်တော့ Barcelona တင်းကအခုလက်ရှိအသက်အရွယ်ကြီးရင်းနေပြီဖြစ်တဲ့နောက်ခံကစားသမားဖြစ်သူ Jordi Alba ရဲ့နေရာကိုအစားထိုးနိုင်ဖို့အတွက်ဘယ်နောက်ခံကစားသမားတစ်ယောက်ကိုရှာဖွေနေတာပြီးပြီး Colorado မှာ Angelinho ကိုခေါ်ယူဖို့အတွက်တော့ပြင်ပထားလာခဲ့တာပါ။ပင်နောက်ကံကစားသမားဖြစ်သူအင်ဂျယ်လီညိုကတော့ Manchester City အသင်း Academy ကနေထွက်ပေါ်လာခဲ့တဲ့ကစားသမားတစ်ယောက်ဖြစ်ပြီး Manchester City အသင်းကတော့၎င်းနောက်ခံကစားသမားကို New York City, Girona, Real Mallorca, Breda, PSV စတဲ့ကလပ်အသင်းတွေကိုအငားတွေဇက်တိုက်ချတာခဲ့တာဖြစ်ပြီးပြီးခဲ့တဲ့2018ကမှ PSV အသင်းကိုအငားသွားရောက်ကစားခဲ့တာလည်းဖြစ်ပါတယ်။ဒီပင်နောက်ကံကစားသမားဖြစ်သူအင်ဂျယ်လီညိုကတော့ပြီးခဲ့တဲ့ Premier League 2019-2020 တရားဒီမှာတော့ Manchester City အသင်းအတွက်6ပွဲစာကစားပြီးသားရသေးသူဖြစ်ပြီး Bundesliga ပြိုင်ပွဲအသင်းအတွက်တော့73ပွဲကစားပြီးကတကူသွင်းပြီး2ဂိုးဖန်တီးပေးထားနိုင်ခဲ့ပါတယ်။ဒါ့အပြင်ဒီကစားသမားကတော့ချန်ပီယံလိပ်ပြိုင်ပွဲမှာပွဲပေါင်း5ပွဲကစားပေးထားတာဖြစ်ပြီးကိုသွင်းယူနိုင်ခြင်းမရှိဘဲ2ဂိုးတော့ဖန်တီးပေးထားနိုင်ခဲ့တာလည်းဖြစ်ပါတယ်။အဲကြောင့်နီးပြပြီးသူတို့နဲ့ကိုမန်းကတော့ဒီကစားသမားကိုဂျော်ဒီအဲဘာရဲ့နေရာကိုအစားထိုးနိုင်ဖို့ရည်ရွယ်ထားတာဖြစ်ပြီးလာမယ့်နေ့မှာအမှန်တကယ်ပဲခေါ်ယူနိုင်မလားဆိုတာစောင့်ကြည့်ဖို့ကောင်းနေပါတယ်။နောက်ထပ်အပြောင်းအရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ဒီနေရာဒီအပြောင်းအရွှေ့ဈေးကွက်တွေမှာအတော်လေးကိုနာမည်ကြီးနေတဲ့အပြောင်းအရွှေ့တစ်ခုကတော့ချေကြီးတင်ဟာလာမယ့်နေ့မှာဒီကစားသမားလေးဖြစ်သူကာဟာဘတ်ကိုခေါ်ယူနိုင်တော့မယ်ဆိုတဲ့သတင်းပါ။ဒါပေမဲ့လည်းပြီးခဲ့တဲ့နှစ်ဒီကမှလီဗာကူဇင်တင်းရဲ့ Chief Executive Officer တယောက်ဖြစ်တဲ့ Rudy Vaughnla ကတော့ချဲစီးတင်းနဲ့ကလိုလော့ဇယ်တရားဝင်ကမ်းလှမ်းမှုတွေရှိထားခြင်းမရှိသေးကြောင်းနဲ့ကစားသမားလေးကိုလည်းအကယ်၍ပေါင်သန်း90တဲ့နည်းတဲ့ဈေးနှုန်းနဲ့ကမ်းလှမ်းမှာက၎င်းတို့အနေနဲ့ရောင်းချသွားမှာမဟုတ်ဘူးဆိုပြီးတော့ပြောဆိုခဲ့တာပါ။အသက်21နှစ်အရွယ်ပဲရှိသေးတဲ့ဂျာမနီကွင်းလယ်ကစားသမားလေးဖြစ်သူ Kai Havertz ကတော့လီဗာကူဇင်တင်းကနေထွက်ခွာခြင်းနေတာဖြစ်ပြီးနီးပြဖြစ်သူ Frank Lampard ကလည်းကလပ်အသင်းကိုခေါ်ယူနိုင်ဖို့အတွက်အကောင်းဆုံးလှုပ်ရှားနေတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒီကစားသမားလေးတဲ့တော့နီးပြပြီသူ Frank Lampard ကပေါင်သန်း90ဒီအသုံးပြုလို့ချင်းမရှိသေးပဲ။၎င်းကစားသမားကိုတရားဝင်ကမ်းလှမ်းမှုတွေပြုလုပ်ထိုးတဲ့တော့လက်နှင်းနေတာလည်းဖြစ်ပါတယ်။ဒါကြောင့် Leverkusen တင်းရဲ့ဥက္ကဋ္ဌဖြစ်သူတော့ဒီကစားသမားလေးတဲ့ပေါင်သန်း90တဲ့နေတဲ့ဈေးနှုန်းနဲ့ရှော့သွားမှာမဟုတ်ကြောင်းနဲ့ကိုရိုနာဗိုင်းရဲ့အခြေအနေတွေကြောင့်လည်းဒီကစားသမားလေးကိုတော့ဈေးချော့ရောင်းသွားမှာမဟုတ်ဘူးဆိုပြီးတော့ပြောဆိုမှုတွေရှိတာခဲ့တာပါ။လီဗာကူဇင်တင်းရဲ့ပြောင်းရွှေ့တောင်းဝန်ရှိသူတွေကတော့၎င်းတို့ကစားသမားလေးကအတင်းကနေထွက်ခွာခြင်းနေတာမှန်ပြီမယ်။အကယ်၍ချယ်ဆီးတင်းကပါအခုလိုမျိုးနေပါတဲ့ဇီနိုဒီယန်နဲ့ကမ်းလှမ်းလာခဲ့မယ်ဆိုပါကရောင်းချသွားမှာမဟုတ်ပဲ။၎င်းတို့စီမှာနောက်တဲ့2020-2021ရာသီတစ်ခုလုံးကိုကလပ်အသင်းမှာဆက်ရှိသွားမှာဖြစ်ကြောင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်။အဲကြောင့်ချယ်ဆီးတင်းရဲ့ပြောင်းရွှေ့တောင်းဝန်ရှိသူတွေကတော့ဒီကစားသမားအတွက်အနည်းဆုံးပေါင်သန်း90အသုံးပြုရဖို့လိုအပ်နေတာဖြစ်ပြီးလာမယ့်နေ့ဒီမှာအမှန်တကယ်ပဲကမ်းလှမ်းလာနိုင်မလားဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့နီးပြပြီသူမီခဲအာတီတာဦးဆောင်နေတဲ့အာဆင်နယ်အသင်းကတော့လာမယ့်နေ့ဒီမှာလီဗာပူးအသင်းကခေါ်ယူဖို့ကြိုးပမ်းနေတဲ့ဘိုင်းမြူနစ်အသင်းရဲ့ကွင်းလယ်ကစားသမားဖြစ်သူတီယာဂိုကိုခေါ်ယူဖို့အတွက်ကြိုးပမ်းမှုတွေရှိလာတဲ့ဆိုတဲ့သတင်းမှာအသက်29နှစ်အရွယ်ရှိပြီဖြစ်တဲ့ကွင်းလယ်ကစားသမားဖြစ်သူကတော့ဘိုင်းမြူနစ်အသင်းကနေထွက်ခွာပြီးတော့နီးပြပြီသူယာဂင်ကလော့ရှီယာကိုလာဖို့အတွက်သတင်းတွေများစွာထွက်ပေါ်ထားခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်ဘိုင်းမြူနစ်အသင်းကတော့၎င်းကစားသမားနဲ့ကလပ်အသင်းကြားမှာစာချုပ်ကတစ်နှစ်ပဲတည်တံ့ရှိရတာကြောင့်တည်တံ့ထပ်ပြီးမတိုးပြတော့တဲ့ဒီကစားသမားကိုဒီနေရာဒီပြောင်းရွှေ့မှာတင်ချန်ပီယံလိပ်ပြိုင်ပွဲကြီးပြီးဆုံးမှာကရောင်းချဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့နှစ်ပတ်ကျော်လောက်တုန်းကတော့ပေါင်23တန်းခန့်နဲ့လီဗာပူးအသင်းကခေါ်ယူဖို့ကမ်းလှမ်းခဲ့ပြီးမယ်။ဘိုင်းမြူနစ်အသင်းကပယ်ချသွားခဲ့တာဖြစ်ပြီး၎င်းတို့ကစားသမားတွေအနည်းဆုံးပေါင်28တန်းတိသတ်မှတ်ထားခဲ့တာပါ။
ပြီးခဲ့တဲ့2019ခုနှစ်ကလေးကဘာစီလိုနာအသင်းကနေဘိုင်ယန်မြူနစ်အသင်းကိုပြောင်းရွှေ့ပြီးခဲ့တဲ့နောက်ပိုင်းမှာတော့ကလပ်အသင်းတွေတို့အောင်မြင်မှုများစွာစုကူထားနိုင်ခဲ့တဲ့လကောက်ကစားသမားကတော့အခုချိန်မှာဆက်လို့ရှိရင်တော့ဘိုင်ယန်မြူနစ်အသင်းကနေထွက်ခွာပြီးတော့တခြားကလပ်အသင်းတစ်ခုကိုပြောင်းရွှေ့ဖို့ပြင်ဆင်ထားတာလည်းဖြစ်ပါတယ်။ဒါကြောင့်ပေါင်း20ခုနှစ်တန်းနဲ့ထပ်မံကံလဲခြ
ဒီနေ့ကတော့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 
ကိုရှိတဲ့ဒီဂျီတယ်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 ဒီဂျ
အဲ့လိုပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ ပြီးရင်တို့တင်းကတော့၎င်းလူငယ်ကစားသမားတွေကိုစာချုပ်တက်တန်ထပ်မံတူပြီးချုပ်ဆိုခြင်းမရှိတော့တာဖြစ်ပြီးနီးပြားပြည်သူမီကဲအာဒီဒါကတော့၎င်းအသက်16နှစ်အရွယ်ကစားသမားလေးတွေကိုကလတ်တင်းစီကိုအရာခေါ်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်။နီးပြားပြည်သူမီကဲအာဒီဒါရောက်ရှိလာပြီးခဲ့တဲ့နောက်ပိုင်းမှာအာဆင်နယ်တင်းကတော့ကလတ်တင်းမှာလူခေါ်ယူမှုတွေဖြစ်ပဗလိုမာရီစီဒရစ်နဲ့ဝီလီယန်တို့လိုကစား
ကျွန်တော်တို့ရဲ့ဒီနေ့ကနေလိုင်းကိုရောင်းချဖို့ပြင်ဆင်နေတာဖြစ်တာကြောင့်နော်ဝေးတင်ရဲ့ညာနောက်ကန်ဆယ်မာလီပြည်သူမက်စ်အာရုံကိုလည်းလာမယ့်နေ့ဒီမှာဝယ်ယူဖို့ကြိုးပမ်းနေတာဖြစ်ကြောင်းသတင်းစာတွေကပေါ်ပြထားပါတယ်။ပြီးခဲ့တဲ့နေ့တွေကအဖီပလာကိုချယ်ဆီတင်းကိုအနိုင်ယူပြီးတော့ရရှိအောင်ဆွမ်းဆောင်ပေးထားနိုင်ခဲ့တာကြောင့်အာဆီနယ်တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူ
င်းခဲ့တာကြောင့်ခုလက်ရှိအင်တာမီလန်တင်းရဲ့နီးပြပြည်သူအန်တိုနီယိုကွန်ဒီရဲ့အနာဂတ်တွေကတိကျကြေညာခြင်းမရှိတော့ဘူးဆိုတဲ့သတင်းတွေကိုအင်တာမီလန်တင်းရဲ့ဥက္ကဋ္ဌဖြစ်သူကညင်းဆိုခဲ့တဲ့သတင်းမှာနီးပြပြည်သူအန်တိုနီယိုကွန်ဒီကတော့ပြီးခဲ့တဲ့နေရာဒီအပြောင်းအရွှေ့ကမှအင်တာမီလန်တင်းကိုစတင်ကင်တယ်ခဲ့တဲ့နီးပြတယောက်ဖြစ်ပြီးကလပ်တင်းကိုအကောင်းဆုံးအခြေအနေနဲ့တကယ်ကိုအည်တွေးရှိတဲ့အသင်းတင်းတင်းဖြစ်အောင်လူခေါ်ယူမှုတွေများစွာပြုလုပ်ပြီးတော့တည်ဆောက်ပေးနိုင်ခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်ပြီးခဲ့တဲ့နေ့ကယူရိုပါလီဗလာရရှိခဲ့ခြင်းမရှိတာအတွက်နေတော့ဒီနီးပြကိုထုတ်ပယ်သွားမှာမဟုတ်ဘူးဆိုပြီးတော့အင်တာမီလန်တင်းရဲ့ဥက္ကဋ္ဌဖြစ်သူစတီဗင်ဆောင်ကပြောဆိုမှုတွေပြုလုပ်ထားခဲ့တာပါ။အင်တာမီလန်တင်းရဲ့ဥက္ကဋ္ဌဖြစ်သူစတီဗင်ဆောင်ကတော့ပြီးခဲ့တဲ့နေ့ကယူရိုပါလီဘောလုဘွဲအပြီးနောက်နေ့အတင်းရဲ့သတင်းစာရှင်းလင်းပွဲတွေပြုလုပ်ခဲ့ရမှာတော့အပြင်မှာပေါ်ထွက်နေတဲ့အန်တိုနီယိုကွန်ဒီကိုထုတ်ပယ်မယ်ဆိုတဲ့သတင်းတွေဟာမှန်ကန်မှုမရှိကြောင်းနဲ့နီးပြဖြစ်သူကွန်ဒီပြောင်းလဲပြီးခဲ့တဲ့အင်တာမီလန်တင်းရဲ့ခြေစွမ်းကတော်တော်လေးကိုကောင်းမွန်လာကြောင်းပြောဆိုမှုတွေရှိထားခဲ့တာပါ။ဒါ့အပြင်ကလိုလော့ဆယ်မှာအင်တာမီလန်တင်းတော်ကွန်ဒီတဲ့ပုံမှုတင်းတော်တဲ့နီးပြတယောက်ကိုတွေ့ထားခြင်းမရှိဘူးဆိုပြီးတော့ပြောဆိုမှုတွေကိုပြုလုပ်ထားခဲ့တာကြောင့်နီးပြဖြစ်သူအန်တိုနီယိုကွန်ဒီကတော့အင်တာမီလန်တင်းမှာပဲဆက်လက်ရှိနေဖို့များနေခဲ့တာလည်းဖြစ်ပါတယ်။ဘူလူဘဲမှာရှုံနေပြီးခဲ့တဲ့နောက်ပိုင်းမှာတော့နီးပြဖြစ်သူကိုယ်တိုင်ကအကယ်၍ဥက္ကဋ္ဌဖြစ်သူကတော့ကလပ်တင်းမှာရှိမနေစေခြင်းမူဆိုလို့ချင်းတော့သူ့အနေနဲ့လာမယ့်နေ့ဒီမှာထွက်ခွာပြေးသွားဖို့အစီအစဉ်ရှိကြောင်းပြောဆိုမှုတွေရှိထားခဲ့တာလည်းဖြစ်ပါတယ်။အင်တာမီလန်တင်းကတော့2019-2020 CDA ဘောလုံးရာသီမှာအဆင့်နှစ်နေရာကိုရပ်တည်ထားနိုင်ခဲ့တဲ့အသင်းတစ်သင်းဖြစ်သလိုယူရိုပါလိပြိုင်ပွဲမှာလည်းဘူလူဘဲတီတက်ရောက်ထားနိုင်ခဲ့တဲ့အသင်းလည်းဖြစ်ပါတယ်။နီးပြဖြစ်သူအန်တိုနီယိုကွန်ဒီရောက်ရှိလာပြီးခဲ့တဲ့နောက်ပိုင်းမှာတော့ကလပ်တင်းမှာဝယ်ယူမှုတွေကိုများစွာပြုလုပ်ထားခဲ့တာပြီးအသင်းမှာအရေးကြီးတဲ့ကစားသမားတွေများစွာကိုလည်းပိုင်ဆိုင်ထားတာလည်းဖြစ်ပါတယ်။ဒါကြောင့်လာမယ့်နေ့ဒီမှာနီးပြပြည်သူအန်တိုနီယိုကွန်ဒီကိုဆက်လက်ယုံကြည်ထားတာပြီ2020-2021ရာသီသာမကသေးပဲ၎င်းနဲ့စာချုပ်တည်တံကုံဆုံးနဲ့ဒီအတူလက်တွဲသွားမှာဖြစ်ကြောင်းစတီဗင်ဆောင်ကပြောဆိုမှုတွေရှိထားခဲ့တာပါနောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့နီးပြပြည်သူဘရန်ဒန်ရောဂျာဦးဆောင်နေတဲ့လက်စတာစီတီတင်းကတော့လာမယ့်နေ့ဒီမှာချယ်ဆီတင်းကခေါ်ယူဖို့ပြင်မဲ့တာနေတဲ့အေဂျယ်တင်းရဲ့ဘယ်နောက်ကန်ကစားသမားဖြစ်သူတက်ဂလီယာဖီကိုကိုခေါ်ယူဖို့အတွက်ကြိုးပမ်းလာမှုတွေရှိနေတယ်ဆိုတဲ့သတင်းမှာဒီအသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ဘယ်နောက်ကန်ကစားသမားဖြစ်သူတက်ဂလီယာဖီကိုကတော့ပြီးခဲ့တဲ့နေ့ဒီကမှာ Chelsea, Leicester City, Everton အပါအဝင် Roma, PSG စတဲ့ကလပ်တင်းများစွာကခေါ်ယူဖို့ပြင်ဆင်ထားခံရတဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။အီဂျယ်တင်းမှာကောင်းမွန်တဲ့ခြေစွမ်းတွေကိုပြသပြီးခဲ့တဲ့နောက်ပိုင်းမှာတော့ Netherlands ပြည်တွင်းလိပ်သာမကအီဂျယ်တင်းနဲ့တူဥရောပပြိုင်ပွဲတွေများစွာကိုလည်းခြေစွမ်းတွေပြသထားခဲ့တာကြောင့်ဒီကစားသမားကိုခေါ်ယူဖို့အတွက်တော့အသင်းတွေများစွာကစောင့်ကြည့်လာကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2018ခုနှစ်ကမှအေဂျယ်တင်းကိုရောက်ရှိခဲ့တဲ့နောက်ခံကစားသမားဖြစ်သူတာဂလီယာဖီကိုကတော့လာမယ့်နေရာဒီအပြောင်းအရွှေ့မှာရင်ကလပ်တင်းကနေရောင်းချသွားမှာမဟုတ်ဘူးဆိုပြီးတော့အေဂျယ်တင်းရဲ့အပြောင်းအရွှေ့တောင်းရှိသူတွေကစုထားခဲ့တာဖြစ်တဲ့ပြင်လက်စတာစီးတီးတင်းကတော့လာမယ့်နေ့ဒီမှာဘင်ဂျီဝဲကိုချယ်ဆီတင်းထံဆုံးရှုံးရဖို့အခြေအနေများနေတာကြောင့်၎င်းကစားသမားကိုခေါ်ယူဖို့တော်တော်ပြင်ပထားလာခဲ့တာလည်းဖြစ်ပါတယ်
ลาเมนเนทาวน์นั้นสนับสนุนในมามาซาจูเดรันคงส่งเมเบนเอาการกษัตริย์มากรอเอเจติงอาเซเลตเทนิลูนีราพีพีเลสตาซิตี้ติงอาร์ดิกซัตมากรอลาเมนเนเปอตุยมาเบอพยองช่วยพิมพ์ยาอองพิโรตัวโบชินีเรสุบิโรตรินีกาพบยาทากเกบาร์เร เชื่อสิ่งที่เราเล่ากันเรื่องเป็นเอาการกษัตริย์มาพิจารณาเป็นชีวิตของปองดันอาเซคันเนตบอดุนมุยาชิมาพิจารณาสุบิโรตรีนิมยาสก้าพบยาเกล้าจังนี่เป็นพิจารณาเรื่องจากการเป็นชีวิตเนียกูกังซงซาตูนัมุดเวตักลียาฟิกุโกคอยบุพินเซนทากเกล้าวะอีเจติงเราปองดันลีเซกันดีเต็มมาทาร์เล่ากันเรื่องเป็นเอาการกษัตริย์มากรอปองดันลีเซเนตุงปีชิมาดาจังชาตัวมาพิบีปูมันนิทายาสุรุจินะเล่ากันเรื่องเป็นเอาการกษัตริย์มากูจังชาตัวมามหัศจรรย์ เนื่องจากปองดันลีเซต้องอยู่ยาวบุชินิราเล็บเชื่อปาร์เร่นอกจากนี้คุณก็จะมีสุรุชินอ่ะเดลนาติงอาร์ลลาเมนิริมาเชื่อสิ่งที่ได้ศึกษามาพิจูมิชิเบชิวาริโกคอยบุจูบันลาเรสุเรตริมาเชื่อสิ่งที่อาร์คุณเลือกที่ได้ศึกษามาพิจูเบชิวาริโกยังชาวบุพินเซนลาราพิเดบิพรีเมียร์ลีกูสัตว์ชาวเนจโจจามาเดมเบียนเตลลานาอิงเกบิพิเด ลีอูไนเต็ดติงอาร์ลกังซัลมาโกคอยบูจูบันลาเกล้าวะแต่จังเชื่อสิ่งที่เป็นช่วยดาวน์ชีดูริการ์ลกังนุยเอกซัลมาเรปองดันลีเซคันดีมีโอมันทาราพีบีลีอูไนเต็ดติงอาร์ลปีเกเรนิริการ์มาปองดันเนเซคันเอกันเลมูริพิโลทากเกล้าจังเชื่อสิ่งที่ดูดอยู่เชียคันนิเกล้าเล็บเชื่อปาร์เร่ลีบีอาบิดูฟรานลัมเบย์ซีดินิเรมาปาวินไนเกจิมิชิโรเรได้ศึกษามาพิจูการ์ลเชื่อสิ่งที่อันนี้ทว่าความบูจูซานิราพิดูอากุสโลจินอลีอูไนเต็ดดามกับเอเดลนาติงอาบาคอย
ဖက်ရှိဝါရီကတော့ချက်စီတင်းကိုရောက်ရှိပြီးခဲ့တဲ့နောက်ပိုင်းမှာအခြေစွမ်းပြသနိုင်မှုတွေမရှိတာကြောင့်တခြားကလပ်အသင်းတော်များများကိုအငားနဲ့ထွက်ကစားခဲ့ရတဲ့ကစားသမားတယောက်လည်းဖြစ်ပါတယ်အသက်အရွယ်ရ 20ခန့်ဒီမြောင်းမှန်ထားတဲ့ဆိုပေမဲ့လာမယ့်2020ရဲ့ဒီမှာဒီကစားသမားကအသင်းရဲ့အစီအစဉ်ထဲမှာပါဝင်လာနိုင်ခဲ့ခြင်းမရှိတော့တာကြောင့်ဒီကစားသမားကိုတော့၎င်းတို့အနေနဲ့ဈေးဆီးဖို့အတွက်တော့အချိန်မရှိတော့တာလည်းဖြစ်ပါတယ်။အဲကြောင့်လာမယ့်နေ့ဒီမှာအမှန်တကယ်ပဲအတ္တလနာအသင်းကတော့ဒီကစားသမားကိုခေါ်ယူနိုင်မလားဆိုတာစောင့်ကြည့်ဖို့ကောင်းနေတာပါ။ ဟုတ်ကဲ့ဒါတွေကတော့ဩဂတ်စ်လ23ရက်နေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျေးဇူးအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။